ရှင်းပါကျွန်တော် database နဲ့ပတ်သက်ပြီးလုပ်လို့ရတာနှစ်ခုလုပ်ခဲ့တယ်အဲ့ဒါဘာလဲဆိုတော့တစ်ခုပဲပေါ့လေတကယ်တော့တစ်ခုကျွန်တော်နှစ်မျိုးလုပ်ခဲ့လို့ဖြစ်သွားတာပေါ့အဲ့တော့တစ်ခုကဘာလဲဆိုတော့ဒီမှာကျွန်တော်အလွယ်ကျတော့ CRUD လို့ခေါ်တယ်နော် create ရယ် re ရယ် edit ရယ် delete ရယ် create ရယ် re လို့လည်းပြောရဒါမှမဟုတ် retrieve လို့လည်းပြောရ idea အေးပေးနော် re ရယ် updd update ရယ် de led delete ရယ်နောက်တော့ဘာရှိလဲဆိုတော့ကျွန်တော်တို့က table join လာတယ်ကျွန်တော်တို့က one to one တို့ one to many တို့စပြ table join လာရှိတယ်အဲ့တော့ join မယ် left join တို့ right join တို့ inner join တို့နော်အဲ့တော့အကောင့်လေးကိုကျွန်တော်တင်ပေးပါဦး diamond loss ဆိုတော့ကျွန်တော် create ပါပြီးွားရလဲဆိုတော့ retreat re ကိုပြီးွားရင် re ကိုကျွန်တော်နှစ်မျိုးလုပ်ခဲ့တန်ဖိုးတွေအများကြီး re လုပ်တာရယ် multiple value re လုပ်တာရယ်အော်ခဏလေးပါ hello okay okay multiple value retrieve လုပ်တာရယ်ကျွန်တော်က assign single value retrieve လုပ်တာရယ် okay ဝတ်တယ်အဲ့တော့ကျွန်တော်ကအကွာ retrieve ပြီးတော့ကျွန်တော် delete လုပ်ကြည့်မယ်ကျွန်တော်လွှဲရအရင်လုပ်လိုက်မယ်ဒါပြင်တွင်တော့ဆောင်းအောင်လို့အဲ့ delete လုပ်ကြည့်မယ်ကျွန်တော် ID တခုနဲ့နော်အဲ့တော့ ID နဲ့လုပ်လဲရတယ်နိုင်နဲ့လုပ်လဲရတယ်ဆိုတော့ database ရဲ့တန်ဖိုးတစ်ခု copy ကူးလိုက်မယ်3004မှာရှိတဲ့တန်ဖိုးကိုကျွန်တော် copy ကူးပြီး3005ဖြစ်အောင်ပါနော်နောက်တစ်ခု copy ကူးလိုက်မယ်နာမည်ကိုတော့ကျွန်တော်က dbdind delete လို့ပြောလိုက်မယ်နော် okay ဆေးလိုက်မယ်အဲ့မေးစုတစ်ခုတိုးလာတွေ့မယ်3005နဲ့ to be deleted တဲ့နေရနော်တို့ကျွန်တော်လမ်းပြီးတော့ဖြတ်ကြည့်ရအောင်ဖြတ်ကြည့်မယ်ဆိုကျွန်တော် DE ကိုထဲမှာကျွန်တော်ကနောက်တစ်မှတ်တစ်ခုတည်ဆောင်မယ်ကျွန်တော်က public public true for ပဲ return ပေးမယ် boolean boolean dind delete pld ဆိုပြီး product by id လို့အဲ့မှာကျွန်တော်က in id ဖြတ်ပေးထားလိုက်မယ်ပြီးတော့ database ထဲမှာကျွန်တော် id ရှိတဲ့တန်ဖိုးကိုလမ်းရှာမယ်လမ်းရှာပြီးတော့ကျွန်တော်က true la for ချက်ချင်းပါအောင်နော်အဲ့တော့ဒီဖော့မှာကျွန်တော်က boolean boolean သူ့ကိုကျွန်တော်က for ထားလိုက်မယ်နော်ဖြတ်လို့မရဘူးပေါ့နော်အကောင့်ကိုကျွန်တော် return ပေးထားမယ် boolean အဲ့တော့ကျွန်တော်ဖြတ်ပြီးလို့အောင်မြင်တယ်ဆိုရင်ဒီကောင်ကိုကျွန်တော် update လုပ်မယ်လေနော် update လုပ်မယ်ဆိုတော့ကျွန်တော်ဒီမှာမပါလို့မလဲဆိုတော့ပါလို့မလဲဆိုတော့ကျွန်တော်တို့ကအရင်ဆုံး query တစ်ခုတည်ဆောက်မယ် string query ပြီးတော့ကျွန်တော်တို့က dind delete DELE ဟုတ်ဒီ server လေးလာပြီးတော့အစဟိုဘယ်လိုတအားစူးစမ်းနေတယ်မလုပ်စင်နဲ့ DELETE delete from PRU city as product where idea question mark ဖြစ်တဲ့နေရာဟုတ်ပြီနော်ဒီ idea question mark လေးကဘာလို့တာလဲ white character လေး place ဆိုတာလေးနော် okay အဲ့တော့ account question mark ဖြစ်တဲ့နေရာအားလုံးဖြတ်မယ်အဲ့လိုဘယ်လိုဖြတ်အောင်လုပ်မလဲကျွန်တော်က CRI CTR connection on ပေးရမှာလဲ DB HCMP ရ HCLP ရ helper HCMP ရစိတ်ရတမျဆုံးအောင်ဖုံးလာတော့တခြားနေရာတအားရောက်သွားတော့ကျွန်တော်လေ helper dot get instant dot get console connection ယူမယ်ပြီးရင်ကျွန်တော်က PIPID prepare statement xref statement ပြီးတော့ STMP လို့ပြောပြီးသူ default မှာနားထားလိုက်မယ်ပြီးတော့ကျွန်တော်ကဘာလဲဆိုတော့နောက်ဆုံးတစ်ခုကျွန်တော် reset set မလိုတော့ဒီခေါ်ကျွန်တော်တန်ဖိုးကိုလမ်းပြီးပဲ execute လုပ်မှာ update လုပ်ပါလေနော်အဲ့တော့ဘာလို့လုပ်နေမလဲဆိုတော့ STMP ၎င်းကိုကျွန်တော် con dot prepare statement ဆိုပြီးတော့ပေါ်ကကျွန်တော်တို့ရဲ့ query string ကိုပေးထားလိုက်နောက်က sql injection ကိုပေးလိမ့်မယ်ကျွန်တော်တို့လာပြီး strong or try guess လို့ပြောထားလိုက်နော်ပြီးတော့ကျွန်တော်တို့က၎င်းအောင်မှာ stmd ကိုမှာဘာလုပ်တော့မလဲဆိုတော့ဒီကောင်ကသူကြပါတော့ in result နော် in result equal stmd.execute update လို့ပြောလိုက်မယ်ဒါပေမဲ့ execute update မလုပ်ခင်ကျွန်တော်ဘာလုပ်တင်လဲဆိုတော့ liberty tempo portion လေးကို drop ပါရမယ်နော် run okay အဲ့ဘယ်လိုပါလဲဆိုတော့ stmd. set in ဘောတော့ integer par id ဆိုတော့ set in index number 1ဒါတခုပဲရှိလို့ခါကြမေးဆွေတို့ update တို့ဟိုဥစားပါလဲ insert တို့ကြာရင်အများကြီးတွေ့ရလိမ့်မယ်ကိုကတခုပဲတွေ့ရမှာမေးဆွေတို့တက်တွေပဲတွေ့နေရတယ်နော် okay ကြာပြီအဲ့တော့ on line on line true for လာလိမ့်မယ်အကယ်၍များဒီ true for ကိုကျွန်တော်ဟို system output မှာလုပ်ကြည့်မယ်နော် sysdm system.out.println is20 result ဟုတ်ကဲ့နော်သူက1ဆိုရင် true ပါပြီဗျအဲ့တော့ကျွန်တော် if အကယ်၍များ result က double equal 1ဆိုရင်ကျွန်တော်တို့က id ကဟောပို့ပေါ်ဘူးကို true ထားလိုက်မယ်ပေါ့နော် okay လက်တွေ့ run ကြည့်အောင်ကျွန်တော်က lib product မှာလာပြီးတော့နှမ်းပြီးဖမ်းမယ်ဒီကောင်ကလည်းကျွန်တော် graph ပိတ်ထားလိုက်မယ်ဒီကောင်ကလည်းကျွန်တော် product file product by id ကို graph ပိတ်ထားလိုက်မယ်အခုကျွန်တော်ဘာပဲလုပ်မလဲဆိုတော့ boolean ရဲ့ boolean bool တို့ဘာလုပ်မလဲဆိုတော့ dao delete product by id id ကကျွန်တော် id ဒီဘက် id ကျွန်တော်နောက်ဆုံးတိဆောက်ခဲ့3335ကို13335ကိုဖြတ်မယ်လို့ပြောလိုက်နော်ဖြတ်ပြီးတော့အကယ်၍များဘူးဖြစ်တယ်ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့
system output ပဲ allow လုပ်ထားလိုက်မယ် system dot out dot out dot print line ဆိုပြီးတော့ succ ssss true ဖြစ်တယ်ဆို ဒါမှမဟုတ်ခဲ့ရင်တော့ကျွန်တော်တို့က syd system dot out dot print line ဆိုပြီးတော့ favorite လုပ်ထားလိုက်မယ်နော် semicolon ကိုကျွန်တော်မေးခဲ့လို့မရဘူး colon လည်းလုပ်ပြီးတော့နော် okay ရပြီ အဲ့တော့ next run ကြည့်အောင် right click ထောက်မယ် run apps run on server အောင်လဲဆိုကျွန်တော်တို့ဒီကောင်ပြတ်သွားမှာပဲ ကြိုက် ဒီကောင် 3000 ကပြတ်သွားမှာနော် terminal လာပြီးတော့ run on server ကိုတစ်ချက် finish တစ်ချက် နှိပ်လိုက် လူပါပြီးလဲကြည့်ရမှာကြောပါအဖြေကကြတော့1 နဲ့ဆက်ဆက်နော်ဆက်ဆက်ဆိုအောင်တယ်ဘယ်တော့မှပြတ်သွားမှာလောတယ်မပြတ်သေးဘူးဒီမှာ refresh လာလို့လဲဒီ browse ကို channel ကို refresh လို့လဲ 3000 3000 1395 ရှိတော့မရှိဘူးတွေ့ရတယ်နော်